ားလုံးမင်္ဂလာပါ။မြန်ခရစ်တော်ရရှိထားတဲ့ခရစ်တော်နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါမယ်။ Donald Trump ကို US အစိုးရကတကွက်ပြန်ပြလိုက်တဲ့သတင်းနဲ့အတူယူကရိန်းမှာလူသက်ပြီးတော့ပေးကွာနေခိုးယူခဲ့မှုဖြစ်ပွားခဲ့တဲ့သတင်းလေးကိုတင်ဆက်ပေးသွားချင်ပါတယ်။ကျွန်တော်ကတော့စီစဉ်တင်ဆက်သူခူးဖြစ်ပါရခင်ဗျာ။ပထမတစ်ပုဒ်အနေနဲ့ Donald Trump ကို US အစိုးရကတကွက်ပြန်ပြလိုက်တဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။US အစိုးရရဲ့ပေးကွိုင်းတွေကိုလုံးဝထုတ်မရောမဲ့ဗျူဟာမြောက်သိမ်းဆည်းထားမယ်လို့ Donald Trump ကရဲရဲတောက်ကြွေးကြော်ခဲ့ပြီးနေ့ရက်အကြာမှာပဲ US အစိုးရက Cerroxy ကနေသိမ်းဆည်းထားခဲ့တဲ့ပေးကွိုင်းပေါင်း 2,900 ကို wallet အသစ်တစ်ခုစီရွှေ့လိုက်ပါပြီ။ဒီတဲ့တဲ့ဟာ Crypto Community အတွက်တော့အချက်ပေးခေါင်းလုံးတွေထိုးလိုက်သလိုဖြစ်သွားခဲ့ပြီးပေးကွိုင်းဈေးကလည်းခဏအတွင်းမှာထိုးစင်းသွားခဲ့ပါတယ်။ Community စိုးရိမ်ကြတဲ့အချက်ကတော့ US အစိုးရအနေနဲ့ဂျာမနီအစိုးရခြေရာလိုက်ပြီးသိမ်းဆည်းထားသမျှဘစ်ကွိုင်းတွေကိုထုတ်ရောင်းလိုက်မဲ့အချက်ဖြစ်တယ်လို့အသုတ်တွေခွဲပြီးထုတ်ရောင်းမယ်လို့လည်းကြေညာထားပူတာကြောင့်ပုံပြေးစိုးရိမ်နေကြတာဖြစ်ပါတယ်။တစ်ဖက်မှာလည်း US အစိုးရအနေနဲ့သိမ်းဆည်းထားတဲ့ဘစ်ကွိုင်းတွေကိုထုတ်မရောင်းတဲ့အပြင်ဘစ်ကွိုင်းတို့တဲ့ supply ရဲ့ 5% အထိရောင်းဝယ်စုဖို့အဆိုတစ်ခုကို Wyoming ပြည်နယ်ကိုစားပြုစီးနှင်းအမတ် Cynthia Loomis ကတင်သွင်းထားပါသေးတယ်။ပေးကွိုင်းကို US ရဲ့ viewer များအရန်ပိုင်ဆိုင်မှုတရအဖြစ်အတိမတ်ပြုဖို့ကတော့ Trump အပါဝင် Republican အမတ်အချို့ကလောစောနေကြပေမဲ့ Biden အစိုးရကတော့ဒီသတင်းတွေကိုသုံးပြန်တဲ့အနေနဲ့ပေးကွိုင်းတွေကိုရွှေ့ပြလိုက်ပုံပါပဲအခုရွှေ့လိုက်တဲ့ပမာဏက US အစိုးရသိမ်းဆည်းရမိထားတဲ့ပေးကွိုင်းပေါင်းဒေါ်လာ12ဘီလီယံဘိုးရဲ့အစွန်းအတွက်ဒေါ်လာ2ဘီလီယံဘိုးသာရှိသေးတာကြောင့်ဒီပေးကွိုင်းတွေကိုပါထုတ်ရောင်းမယ်ဆိုရင်Crypto winter ပြန်ရောက်ကောင်းရောက်သွားနိုင်ပါ रे ဆက်လက်ပြီးတော့ Ukraine မှာလူသက်ပြီး Bitcoin တွေခိုးယူခဲ့မှုဖြစ်ပွားခဲ့တဲ့သတင်းကိုတင်ဆက်ပေးချင်ပါ रे Ukraine နိုင်ငံမျိုးတော့ Kiev မှာ29နှစ်အရွယ်နိုင်ငံသားတစ်ယောက်ပြန်ပေးဆွဲခံရပြီးအသက်ခံရပါ रे လူတစ်ယောက်ကိုအခြားလူတွေအများကြီးကရိုက်နှက်ပြီးကားပေါ်ဆွဲတင်သွားတာကိုအနေအထားအိမ်တွေကမြင်လိုက်ကြားလိုက်ကြပြီးရဲစခန်းကိုအကြောက်ကြားခဲ့ကြပါ रे ဒါကြောင့်ရဲတွေကစုံစမ်းကြရပါတော့ယူကရိန်းနိုင်ငံသား၄ယောက်ကနိုင်ငံသားတစ်ယောက်ကိုပြန်ပေးဆွဲ 3BTC ကိုလည်းခိုးယူခဲ့ကြပြီးနောက်မှာတပ်ဖြတ်ခဲ့ကြသလိုအလောင်းကိုလည်းတောအုပ်ထဲမှာမြုပ်ထားခဲ့ကြောင်းသိရပါဗျ။ရာဇဝေးကောင်တွေအားသူတို့ရဲ့ပြစ်မှတ်ကိုသေချာလေ့လာပြီးမှအကွက်ကြကြစီစဉ်ခဲ့ကြတာဖြစ်သလိုကားနဘက်ပြားတွေကအစအတုတွေတထားခဲ့ကြပြီးဘေးကွိုင်းတွေကိုပါငွေသားအဖြစ်ပြောင်းထားကြပြီးပါပြီ။အခုအချိန်မှာတော့အလောင်းကိုပန်းမိပြီးဖြစ်သလိုထောင်တန်တသက်ကြားခံရနိုင်ခြင်းရှိနေပါတယ်။ခရစ်တိုနယ်ပယ်တွေကလူတွေလူရခံရတဲ့ကိစ္စတွေဟာဒီကာလတွေမှာခဏခဏကိုကြားနေရတယ်လို့မကြားသေးခင်ကမှဘယ်ဂျီယံနိုင်ငံဘရက်ဆဲမြို့မှာကျင်းပခဲ့တဲ့ ETHCC Compress ပွဲမှာလည်းတက်ရောက်သူအချို့လူရခံရပြီးတော့ wallet ကခရစ်တို assets တွေအကိုးခံခဲ့ရပါတယ်။ဒါကြောင့်ကိုက cryptocurrency တွေပိုင်ဆိုင်ထားတဲ့ဆိုရင် social media တွေမှာထုတ်ထုတ်ကြွားတာမျိုးတွေလူကြားထဲမှာ cryptocurrency တွေ block ပိုင်ဆိုင်ထားကြောင်းထုတ်ပြောတာမျိုးတွေကိုအသက်နိုင်ဆုံးရှောင်ရှားသင့်ပါနဲ့အထူးသဖြင့်မြန်မာနိုင်ငံမှာလို cryptocurrency နဲ့ပတ်သက်ရင်ဥပဒေမရှိတဲ့နေရာမျိုးမှာပို့လို့တောင်းသတိထားသင့်ပြီး cryptocurrency တွေပိုင်ဆိုင်ထားကြောင်းကို public area မှာထုတ်မပြောသင့်ပါဘူးခင်ဗျာဟုတ်ကဲ့ပါဒါကတော့မြန် crypto ရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်ဘိုင်းစင်တို့မှာ cryptocurrency ဝယ်ရလို့ Binance account တစ်ခုမရှိသေးဘူးဆိုရင် trade လုပ်တိုင်းမှာ fee discount ပြန်ရမယ်အခုကုတ်ကိုအသုံးပြုပြီးတော့ account ဖွင့်နိုင်ပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade တိုင်းမြတ်ကြပါစေခင်ဗျာ။